ရှာလေးဟုတ်ပါမလေးဟဲ့ကဲဒါလေးကိုအရောက်ကျွေးမယ်နော်နည်းနည်းမှတ်ထားနော်ကိုနော်ဟုတ်ပြီဒီမှာလိုက်တာကလေးရှာလေးဈေးတော့ပြန်မလာနိုင်ဘူးဗမာထားမှလည်းမသိဘူးတားလေးအမလေးကိုလေးရဲ့ချက်ရှာလေးကြည့်ပါဦးဟာမမို့ဟာလေဟာဒီငေါ့မြင်လားမြင်တယ်လေနေဈေးတော့မဟုတ်လားဟုတ်တယ်လေဈေးသွားလေဘာဝဲလာလဲခွေးဟာခွေးရှင်လဲငါဘယ်လိုစားလဲရှင်းကြွေးမဟုတ်ပါဘူးမကျွန်မတနာလို့ဝယ်လာငါစားကြရလားဒီခွေးကဘာကိစ္စဝယ်လာတော့မိုးရီထဲမှာလေသူ့ကိုဈေးထဲမှာလိုက်ရောက်လို့ကျွန်မတနာလို့ဝယ်လာတာဟာတနာလို့ဝယ်လာတာဟုတ်တယ်ဘယ်လောက်ဝယ်ရလဲတသိန်းခွဲဟာတသိန်းခွဲဟုတ်တယ်လေအဲ့ဒါဒီအခုဘာမှမဝယ်လာဘူးပေါ့ဘာမှဒုက္ခပဲဟာနေတနာတော့ဒီခွေးဝယ်လာတာခွေးတကောင်ရဲ့အလုပ်ဘယ်လောက်ရှုပ်လဲနေမသိဘူးလားဟာသူတနာပါတယ်ဒီမှာမိုးရီထဲမှာသူ့ကိုချင်းနဲ့လိုက်ရောက်နေတာအဲ့ကျွန်မတနာလို့ဝယ်လာတာအဲ့ဒါဒီမနေ့တော့ဘာမှဝယ်မလာဘူးပေါ့ဒီခွေးကိုတသိန်းဝယ်ပေးရတယ်ကျွန်မဒါခွေးလုံးပြောနေခွေးကိုခွေးလုံးမပြောလို့ငါဘယ်လိုပြောရမလဲဟာဒုက္ခပဲလိမ့်မယ်နော်ကျွန်မစမယ်နော်ဒါလေးနော်တားရင်ညတဲ့မင်းနဲ့အိမ်မနော်မင်းနဲ့အိမ်လားဒီခွေးနဲ့ငါမအိမ်နိုင်ပါဘူးရှင်မအိမ်နိုင်ဒီမှာထွက်ပြီပေါ့ဒါခလေးပဲရှိသေးတယ်သူကတယောက်နဲ့အိမ်လို့မရဘူးကျွန်မနဲ့အိမ်မရမှာနော်တားလေးနော်အဲ့တော့ငါပြင်မအိမ်ရမှာပေါ့ဒါပေါ့လာတားလေးကိုထမင်းကျွေးမယ်နော်လိမ့်ပါလေအမလေးကိုလေးတားလေးကိုထမင်းကျွေးမယ်ဆိုဟာဘာမှမပါတာငါဘယ်လိုစားရမှာတော့ဟာဒုက္ခပဲခွေးကိုခွေးလို့မခေါ်နေတာဘလို့တမအောင်မသိတော့ဘူးကွာဘယ်နဲ့ကွာခွေးရခွေးပေါ့သူ့သားပူလို့တဲ့ရက်ခတ်ထားလိုက်ပါရက်ခတ်ထားတယ်ပုတ်ကလည်းပုတ်ပေးရတယ်ဟမ်မင်းကမခွေးဆိုတာသိရလားမင်းကတော့အပေါ်မှာတက်ထိုင်ပြီငါအောက်မှာနေရတယ်ညဘက်ကြတော့လေဘယ်နဲ့ကွာမင်းကငါညမှာအိပ်ပြီငါမင်းနေရသွားအိပ်နေရတယ်အပြင်မှာဟမ်မင်းကခွေးရခွေးရခွေးပဲနော်ခွေးရခွေးနေရမလို့ခွေးဆိုတာတခိုးဟောင်းနေကြလို့မင်းတို့ငါမွေးတာအခုကဘတ်နဲ့ကွာမင်းကတော့ခြံတောင်ထဲမှာစောစောစီစီအေးအမဲစိမ်းတောင်လာခံနေသေးတယ်ငါထူးတက်လိုက်မယ်နော်အဲ့ကတော်ကြတယ်ပျောက်သွားလို့ငါစောက်ပြဿနာတက်နေဦးမယ်ဒီမှာကတားအိတ်နေငိမ့်လေးနေနော်ငါ့ကိုပြဿနာမရှာနဲ့တလိမ့်ဆန်ပေါ့တလိမ့်ဆန်ကအိမ်အောက်မှာမအိမ်ပဲနဲ့အိမ်ရတဲ့ဝင်အိမ်ဘူးငါကတော့အိမ်ရှိထွက်အိမ်နေတာဒါသူ့သားကိုခွေးလို့မခေါ်ပါနဲ့ဟဲ့အောင်မင်းကခွေးပဲခွေးဆိုတာခွေးပဲဟဲ့အောင်ရှင်းတယ်နော်စားတော့လေအောင်မှာကြက်သားမှာဒီကြားတဲ့ငါးတွေပါနေတခါလေကျွေးရင် तू ကစူပုတ်နေသေးတယ်ခွေးဆိုတာအခုဟောင်းရမှာအခုမင်းအိမ်ငန်းထဲမှာအိမ်ငါအပြင်မှာခွေးဟောင်းတိုင်းထထကြည့်ရတယ်ကြက်တီတုံးတယ်ဟဲ့မင်းကခွေးနော်ခွေးကိုနေရတယ်အဲ့တော့ပေါက်ခဏနေကောက်ဝေးမယ်ပြီးရင်ငါစောက်ပြဿနာလာမရှာနဲ့နော်ဟေးตาလေးတို့ဗာလေးတို့ငါတော့ခေါ်မှာမတော့မဟုတ်ဘူးရှင်းတယ်နော်မင်းကခွေးစတိတုံးတာကွာအခုကလူမထိန်အောင်ခွေးထိန်နေရဈေးသွားလည်းပြန်မလာတော့ခွေးပါထိန်တားလေးအမလေးမေရွတ်လွမ်းနေရလားဖိနေနေရတာအဆင်မပြေဘူးလားမေရွတ်လွမ်းနေတာဖိနေနေရတာအဆင်မပြေဘူးလားဆိုငါခွေးပြီတော့မဖြစ်ပြရတယ်နဲ့နော်အမလေးနန်းနေတာချစ်နေဟုတ်လားဒီကောင်ရိုက်သေးလားတားဘာလို့ဒီကောင်ရိုက်သေးလားခွေးကိုကျတော့တားလေးနဲ့လေကိုကျတော့ဒီကောင်နဲ့အမိုက်ရိုက်လိုက်လားချက်နေဈေးသွားဝယ်တာမဟုတ်ဘူးလားဟုတ်တယ်လေဘာလဲရစ်ချက်စရာတွေကရစ်ချက်စရာမပါဘူးမမတော့တာဘာရောရုပ်တွေလေဟောရုပ်တွေငါတို့မှခလေးမှမရှိတာဒီမှာခလေးစောဖို့လို့ဝယ်လာတာဈေးထဲမှာအဖွားကြီးတယောက်မွေးတွေမှာထိုင်အောင်နေတနာလို့တားလေးစောဖို့အဲ့ဒါဘယ်လောက်ဘူးလဲ9000မို့ဟာတနာလို့ဝယ်လာတာလို့ကျမဟာနင်းဟဲ့တနာလို့ဝယ်တရုပ်ပေါ့ဟဲ့နင်းဟာလေကျမတနာလို့ပါဒီကအကုန်လုံးကမှအဖွားပြန်လို့ရမှာလေကျမတနာဝယ်လဲဒါဆိုရင်ဘာတော့မှဈေးလဲဝယ်မလာဘူးပေါ့ပါဘူးတားတော့ချက်သားပါတယ်ဟဲ့တားတော့ချက်သားပါပြီးတော့လင်းတွဲကဘာနဲ့စားမှာတော့မနေ့ကငါပြည့်နေစားပေါ့အတူကကြားကြရလားအရင်ကတော့ရေခွေးကိုချက်သားနဲ့ကျွေးပြီးတော့ချက်တော့ငါပြည့်နေစားတယ်မင်းမသိတဲ့ရှိတယ်ကိုလေးမီလေးရှိတယ်မင်းလေးကိုချစ်ရတာကိုရဖို့နေတိုင်းပြီးလို့ခွေပုပ်ပွားမတလားမ45ရက်သေးမူပါလေကိုကျလီရှစ်တနေ့လေမူးယူပြီးတော့အော်ဟစ်နေရတာမတော်သေးဘူးလားလို့သူမြန်ငါဘာလို့တော်ခိုင်းတာလဲငါဘွားမတီးအရက်ကငါရဲ့ဘွားပဲလီနင်ဘာဖြစ်နေရလဲငါဘွားတန့်စင်နေတာအစ်စ်အမှန်တွေပဲလီတော်ပါတော့ကိုကျလီရဲ့တဝန်းကျင်ကလေချင်းအိမ်ကောင်းအိမ်ကရှင့်တန်ကိုမခံနိုင်လို့ပြောင်းတာလေများနေပြီရှင်းတော်ပါတော့ဟိုဒီတလောက်ကလည်းငါလာအတန်ကောင်းတဲ့လူရှိလို့လားလို့နေရလေ
ပြောနေတာပတ်ဝန်းကျင်လက်ခံပါတယ်နင်းတယောက်ပဲငါ့ကိုကြည့်မရတာနင်းလက်မခံနိုင်တာဘာဖြစ်လို့လဲလို့ငါကောင်းနေပြီလေမီလီကိုတီးတီးကြည့်တယ်အော်ရကူရာရကူရီအော်ရကူရာအော်ရကူတိုင်ရင်လည်းအတန်းစင်းနေအစ်စ်တွေ သူမြတ်နင်းလင်းထိုင်ဦးနော်တရားလည်းမဟုတ်နေလည်းမဟုတ်ငါ့ကိုညင်းနေရပဲပြီးတော့ငါပြန်နေခေါ်တာမဟုတ်ဘူးနော်နင်တို့ခုမရဘူးဆိုရင်ငါရက်ကွက်လူကြီးသွားတိုင်ပါနင်တို့ငါမပြောရင်တော့ကြည့်နေနော်အိမ်ကြီးနေမဟုတ်ဒီကလုံလာတွေ့မယ် ဟုတ်လားဟိုမှာလက်အော်သွားပြီရှင်အဲ့လိုမျိုးစအောင်နေရက်ကွက်လူကြီးနဲ့တိုင်မယ်တဲ့ရှင်ကိုချုပ်ကြတော့မှာပဲတော်ပြီမစိုးနဲ့တော့ ရက်ကွက်လူနဲ့တိုင်အချုပ်ကြမှာပေါ့နော် ကြာပါ အော်ရကူရီယာ ရက်စစ်ငါတဲ့ဒီဒီလာ ဟုတ်အော်ရေးမနေတော့ပါမမိုးရဲ့ပြီးတော့တကယ်ကျေးဇူးတင်ပါတယ်ကျမဝယ်ထားတာအဲ့ဒါ6သိန်းလောက်ပေးရတယ်ဝယ်တော့ဒါပေမဲ့မမိုးကဘလို့ဖြစ်9သိန်းနဲ့ပြန်ဝယ်တော့တကယ်ကိုကျေးဇူးတင်တာပါ ကဲရပါတယ်ငါညီကိုတနာလို့ဟုတ်ပြီလား ဟုတ်ဟိုအိမ်မှာလည်းလေထားစရာလည်းမရှိပြီးတော့ကိုကျက်လီကလေအဲ့ဒါအိမ်နဲ့တောက်ချောက်អော်နေတာပတ်ဝန်းကျင်ကလည်းနားမခံတာကျမလည်းသူများကလည်းမျက်နှာပူလုံးအကြည့်လို့အခုလိုရောင်းလိုက်တော့တစ်ချက်ကုန်တစ်ချက်ပြဖြစ်သွားတာပေါ့ ကဲရပါတယ် ဟုတ်အဲ့ဒါကျေးဇူးပဲတော့မတော့တော့လိုက်ဝင်တော့ လိုက်ပါဗျာ သူမြတ်ဘာလို့လဲ ဘာလို့လောက်မှာလဲသူ့ဒီမှာဖောက်လာရ ဟောဒီပေါက်ရက်ဘာလို့ဖို့တော့ ဟာသူ့ယောက်ျားနေရောညာရောဆိုနေလို့တဲ့သူကနားကြီးလို့တဲ့အာကျွန်မတနာလို့ဝယ်လိုက်တာ အော်သူ့ကြောင့်ပါသူ့ကြောင့်နေရောညာရောပဲဆိုဘာပဲဖြစ်ပဲဘာကိစ္စနေတနာရတာတော့လို့ ဟာသူလည်းနားကြီးလို့တဲ့မခံနိုင်လို့တဲ့အဲ့သူကကျွန်မကိုဈေးလျှော့ပေးတယ် ဟောဘယ်လောက်နဲ့တော့ ဟိုသူဝယ်တာ6သိန်းနဲ့ကျွန်မ9သိန်းနဲ့ဝယ်လိုက်တယ် ဟိုဒီအချောင်းရ6သိန်းပေးရတာနင်9သိန်းနဲ့ပေးဝယ်တယ်ဒီလောက်စောက်ပြတ်တဲ့ပေါက်ကိုဟာ ဟာကျွန်မတနာလို့ပါဆိုမှာပဲ ဟာတနာပြန်ပြီလားလို့ ဟာ तू ကနေရောညာရောဆိုနေလို့လေသူနားကြီးလို့ကျွန်မတနာလို့ဝယ်လိုက်တာပါဆိုမှာ အော်စုမြတ်ကိုပြောက်ကြကနေရောညာရောဆိုအဲ့ဒါပတ်ဝန်းကျင်နဲ့လက်ပြတ်တနာတက်လို့နင်ကတနာလို့ဝယ်လိုက်တာတနာလို့ဝယ်တာဟုတ်ပါပြီ9သိန်းတော့ပေးလိုက်ရတယ်ပြီးတော့ဒီပေါက်ချက်ဒုတော့ဘာသုံးမလို့တော့ ဟာကျွန်မတို့ဒါလေးဆိုလို့ရတယ်လေ ဟုတ်တယ်ငါတို့သားလေးကြီးလာတချင်းစသားမအိမ်မှာခလေးမှမရှိတဲ့ဟာယူ ဟာခလေးပြည့်ဆိုလို့ရတယ်လေ ခလေးမရှိဘူးလို့ ဟာကိုကိုဆိုလို့ရတယ်လို့ အဲ့ဒါကိုကခလေးမဟုတ်တာခွေးလေ ခွာကြားနေတယ်ရှေ့ အေးပါခွေးလို့ပြောသူကဆိုမှာ ဟုတ်တယ် ဟာသူကခွေးရဆိုအောင်မှာအူး ဘယ်မတိုင်းနဲ့နော် အေးပါဘာတချင်းလဲကွာဟူကူငါကဟူကူဂိဟုတ်ကဲ့မမရေမမ ဟာဘာလဲ ဘာလဲမလုပ်နဲ့ဘောက်ကပြောက်သွားတယ်ဘောက် ဟာဘောက်ကကိုချက်လို့ပြန်ပေးလိုက်ပြီလေ ဘယ်လိုပြန်ပေးလိုက်တာတော့လို့ ဟာ तू ကမှငိုနေလို့လေကျွန်မဒီမှာနေရောညာရောလာပြီးငိုနေလို့တနာလို့ပြန်ပေးလိုက်တာလို့ ဒီဘောက်ကို ဟုတ်တယ် तू မစိုးရတာကိုနေရောညာရောနစ်ရှိမှလာငိုနေတာ ဟုတ်တယ် तू ကမစိုးရပါစရားလို့တဲ့ မစိုးရရင်ပါစက်ရလို့အဲ့ဒါဘောက်ကိုပေးလိုက်တယ်ပေါ့ပတ်စက်ပြန်ထောင်းထားလိုက်လား ကျွန်မတနာလို့အလကားပေးလိုက်တာ အလကားပေးလိုက်တာအော်တနာလို့အလကားပေးလိုက်တာနေဟဲဒီဘောက်ကြီးကိုဝယ်ထားပြီးကမှတနာလို့အလကားပေးရတယ်လို့နေရတကတနာတက်လိုက်လားဟာ ရှင်းအစကားပြောတယ်နော်ရှင်းတော့ကျွန်မတနာလို့ယူတာ ဟောဘလို့ငါ့ကိုတနာလို့ ဟုတ်တယ်လေရှင်းရလေအိမ်ရှင်းနေခောက်တူခောက်ပြန်ကျွန်မကိုကြည့်နေလို့အော်ဒီလူတနာပါဆိုကျွန်မရှင်းကိုယူလာတာရှင်းနည်းနည်းလေးမှမဖြစ်ဘူး အိတ်ချင်းကနေခောက်တော့ခောက်ပြန်သွားနေတာကိုတနာပြီးတော့ငါ့ကိုယူရတာမချစ်ဘူးပေါ့ ဟုတ်တယ်ရှင်းကိုကျွန်မအခုထိတနာနေတော့ ဟောအခုချိန်ဒီလည်းမချစ်သေးဘူးတနာနေခါပဲကြားကြရင်လားရက်ကတို့ကျွန်တော်တော့တနာလို့တဲ့စိတ်ပြဖို့ကောင်းတယ်မိမပါကွာ စားမယ်နော် ရအမနာနေစား ပြီးရင်လည်းစားမယ်နော် စားပါ ကိုလည်းစားမယ်ပြီးရင်လည်းစားမယ်နော်အားရမယ် ရဝါ ဝါရုံတော့ထဲမှာစားမယ်အိမ်ထဲမှာစားမယ်လို့ပြောတာတော့ရမ်းကောင်းတာပဲစားမယ်နော် ဒီတောင်းလေ 没得哩。哦，肯定要啥了？没有吧？多不多了？哦，他怎么要讲？第三修啥？ရောက်ကြလားဟုတ်ပါဟောတော်ပြီအဲ့ဒါကျွန်တော်မစားတော့ဗျာ 哦，啥吧？ အာတော်ပြီမစားတော့ဗျာမြန်ရှိုးရှိနေစားလို့လည်းပြောသေးတယ်ဒီမှာနင်းနေပြီလား 对吧？တကယ်ကြီးနေ
ဟာမဟုတ်ပါဘူးဆိုပါလေ မျိုးတွေ ဟာဘာမှမတော်ဘူး ဘာမှမလုပ်ဘဲနဲ့ဒီကောင်ဘာကိစ္စကမှတပင်းစားနေ ဟာကျမအပြင်ကနေပြန်လာတော့ तू အနောက်ကလည်းလိုက်လာတာလိုက်လာလို့အိမ်ချင်းနဲ့ခောက်ပြန်နေအိမ်ကိုကြည့်နေတော့ကျမမသိငါလို့ဘာဖြစ်လို့လဲလို့အကိုကပြော तू စားချင်လို့တဲ့အဲ့နဲ့ကျမလည်း तू တနာပြီးတော့ထမင်းခေါ်ကျွေးလိုက်တာ အော်အိမ်ရှိမှာခောက်တော့ခောက်ပြန်ရှောင်းအိမ်ထဲကိုကြည့်ပြီးတော့နင်းကသွားမိတာဟုတ်စားချင်လို့ ဟာ စားချင်လို့ဆိုပြီးတော့ဒီကိုခေါ်လာပြီးထမင်းကျွေးတာမတားမအဲ့ဒါကိုတနာနေတယ်အဲ့ဒါထမင်းစားချင်လို့ဝင်လာတာမဟုတ်ဘူး အဲ့ဆို तू ကဘာစားချင်တာလဲ ဘာစားချင်တာလဲဆိုတော့နင်းကငါပြောရမှာလို့ အာ